อารมณ์ตอนนี้จะว่าเจอราคาในซีซั่นนี้ครูสวารีดีซีซั่นนี้นริจราต้องทำงานในต้องเซฟปีนี้จะว่าราคาเงาไซบีช่องดีอดอสซอนเอริกาที่ทักเป็นปีนี้จะกู ICRC อพยพการเรตในไลน์เดนิยามา WFP กับดาวเวนยูทักเป็นปีลาบุโลสวารีราคาเงาเซตบอลที่กู้มูลเทมากับบาร์พรอพริคอนเซกังซิกาเกนเตไปปอนทารีอดอกราวเซลงเงินดีเรนนาทารีอันนี้ทักชินิวารีสักก่อนสิการปลุกโลโบริกาปุ้ยซ้อมแม่มาในเงี้ยอีทอปามาเอาตีไปแม่มาตาในเงี้ยลูกมาเลยริกาปุ้ยมาพลายลานในลูกราคางานในเงี้ยเรื่องชาเรลูดีกาเพราะสุไลเดซูรีแต่ดอกเพราะแต่คราวเซ็งหวังจะบอกกันเรื่องราคาแต่ดอกดีกว่าจะเป็นอิมเมคงานต้องเซฟปีลาบุไปไปราคาเงาไซบีช่องดีอดอสซอนเอริกาที่ทักเป็นปีนี้จะกู้ ICRC อพยพการเรตในไลน์เดนิยามา WFP กับดาวเวนยูทักเป็นปีลาบุโลสวารีอภิปรายไซราการ์เคนิคอมดี ICRC ราคาเงาไซบีช่องดีกู้ซอนเอริกาทักเป็นมูดูเรตในไลน์บารียอนิอาดีกู้กับบาซอนเอริกาซีซั่น WFP กับดาวเวนรีบราวยูบีเกซาลากุนีทักเป็นปีผู้ดูตียาบารีนาอุโนมาอภิปรายไซราการ์เคนิคอมดี ICRC กันในตอนวันยูบีเกซานเนวิกาทักเป็นปีนี้เตียงนาตองซองบงไกมูไตชวีที่สาวสาวไซบิชาวสเคงอาคุโกอากูเจนวาบิลามาซานเนวิกาดีโกนาซงทาบีเกทักเป็นผู้ดูตียาบาร์เองรักใครก็ไซบิชาวดีโกอภิปรายไซราการ์เคนิคอมดี ICRC อภิกาทักเป็นมูอาลูโกเรไซคาโซมโฮเปซานเนวิกาตะคูดีโกราเรไซบนาเพเปอร์วีลากาบอ WFP กาซานเนวิกาโกตาวเวยูทักเป็นปีลาโพไพดิโลโซบาริดิไซบิชาวดีซานเนวิกาทักเป็นมูป้ายโกตูโรดีกาดิ WFP นาลิปองไลดิโลดาอปโรเกบารินาวป้ายโกดิ WFP กาตาวเวยูซาลาทักเป็นโพโลเลตีกาบาริအပိပိဆိုင်ရာကခင်နီကောမဒီ ICRC ဆိုဆာနေရိခာအပါဝန်နီထိုင်စရာအစာဦးနဲ့ကျက်မာရီကိစ္စအရေပဲတီကိုပါကုညီထောက်ပဲ့ပေးနေတဲ့အဖွဲ့တစ်ခုဖိုက်တယ်လို့သိရပါတယ်ဒီထောက်ပဲ့မူတီအထေကဆာနေရိခာဖိုက်တယ်ဆန်စီစာမိဖို့လျှောက်သုံးပစ္စည်းတီကိုရာရဲတင်လိုက်ဆိုဖိုက်ပြီးခင်ကျန်ထောက်ပဲ့မူတီကိုဆာလာလုဆောင်လာဖို့သဘောမျိုးဖိုက်တယ်လို့ဆိုပါတယ်ဒီ ICRC ကမိုင်လာရီဒီအကုန် ICRC ကတာဝန်ယူထားဆိုပါဒီ WFP ကစောင်းနေရခပါကုန်ကြီးဆိုဒီအောင်းလုံးအကုန်လုံးနေပါပြလို့ဆိုမှုပြနေစောင်းနေရခအပိုင်းကိုဒီ WFP ကိုတွေးထားပြီးကြီးရဲ့အပိုင်းတိကိုသူတို့တိကပဲတာဝန်ယူလို့ဆိုပြီးတဖို့ဆော့ဘောကစိုက်ပစ်ချောက်စခဲမှာဘိခါရီခနိုင်လာလောက်ကပေါ့စောင်းနေရခထောက်ပဲ့မှုကို ICRC ကရေတင်ခပြီးကြီး WFP ကတာဝန်ယူထောက်ပဲ့ခရီလို့သိရပါတယ်ICRC ကအခုစာနေရိခာထောက်ပေးမှုရေတန်းစောက WFP အဖွဲ့ကလည်းစာနေရိခာထောက်ပေးမှုရှိရတော့ကောင်း ICRC ကထောက်ပေးမှုအလုံးကိုဖယ်တောက်စုံမျိုးမဟုတ်ပေတခါတောင်ဝယ်ယူထောက်ပေးစောတီအပိုင်းကိုတော့ခါဆာလာပိကေတောင်ဝယ်ယူလာဖို့သဖို့မျိုးဖိုက်တယ်လို့ NGO တရွန်အရွန်လိုက်တခုကအတီဘူပြောဆိုထားပါတယ်ရခိုင်မှာတကြောပင်တိုက်ပွဲဖိုက်ပွဲစဉ်ကာလာတွန်စိုက်ကောက်စီတဲဆောရခိုင်ကစိုက်ပေးချောင်းတဲ့ KCV စခန်းတူကိုလူသားချွန်းစာနာမှုဆိုင်ရာထောက်ပဲ့ခွန်ကိုပိတ်ပွန်ရဲတဲ့ခါရဲတော်စာသာဝေးမှာအတဲတင်းနဲ့ရွန်ဆိုင်ခါခဲ့ရပါရင်အကျွန်ဆော့ရှော်မီပါရခိုင်ငါးဆက်တပုံတီကိုမြို့ထဲမှာကာပါပရော်ပရီကွန်စိုက်ကောက်စီကကန်တဲ့ပိတ်ပွန်ထားရတဲ့ကောင်ဇဲလုံငယ်တီရဲနာထားရတဲ့အနေထားရှိနေပါရင်ရခိုင်မှာတိုက်ပွဲတိဖိုက်ပွားပြီးရနောက်ပိုင်းလူနေထူထဲတဲ့ရက်ကွက်တီမှာဇက်တမွန်တီကာပရာဖော်ဖီကွန်ကိုဇက်ကောင်စီကပိတ်ပွန်ထားရလို့ဇက်ပိုင်ရှင်တီကပေါ်ဆိုခဲ့ပါရီဇက်တမွန်တမတီစာလက်ရှိအချိန်မှာရူဘော်ရက်ကွက်တီမှာကာပရာဖော်ဖီကွန်မရာရီအတော်ရနာထားလိုက်ရတဲ့လူတီရှိရပိုင်းအရှိုးတီစာလေးဂျီလက်တော်တော်တီမှာလော်လော်ကာပရာနေရရလို့သိရပါရီဂျီလက်ဒေတာအမျိုးစုစာလမ်းဘဲဆက်တီရီခဲခဲပရီကလော်လာရာခဲခဲရီပိုင်းကုံကြားစရိတ်စကားလေးမြောက်ပရာလာရီအတော်ကအရှုံးပေါ်နေခဲ့ရတယ်လို့သိရပါရီဒီဇက်တဘွန်တီကိုစိုက်ကောင်စီကဇာကောင်အကူပိုင်ပိတ်ပေါ်နေရေးစစောကိုမသိရှိရလို့လေဇက်ပိုင်ရှွန်တီကပေါ်ဆိုခဲ့ပါရီယော်မရိုထဲမှာဇက်တဘွန်တီကာပရာပရော်ဖီကွန်ပွေးပါမိတ်ပြီးပေါ်တော့စိုက်ကောင်စီကတောင်မိတ်ထောက်ဇာကောင်မြို့နေထွေအောင်နဲ့မြို့နေရေတဲဖွေမွန်ရောကလည်းပွေးပါမိတ်ပြီးပေါ်မှာဖိုင်နေရေးလို့ဇက်တဘွန်တာဝန်ရှိရေးလူတီကပေါ်ဆိုခဲ့ပါရီဇက်တဘွန်အမျိုးစုကတော့ကလူနေထူထဲတဲ့မြို့ပေါ်ရက်ကွက်တီမှာပရင်လို့ကာပရာပရော်ဖီကွန်ရရှိလို့ရှိခဲ့ကတဘွန်အနုပညာအတော့အဆောင်ပြေလောက်ဖို့လို့လေးဆိုပါရီရနထာရာရဲ့ဇဲတပွန်တီကတော့ကရတနာတန်အောင်ရိုမာတဇွန်ခိုင်ပရီဟင်းအရခတဇွန်နဲ့ရခရောင်တီဇဲတပွန်ကိုဖက်ခဲ့ပါရီရခိုင်မှာနှစ်ဖက်အပိတ်ခဲရစီတာဘရီကလန်ဂရောင်းတီကိုပြန်လို့ဖွန်လိုက်လိုက်ကလေးဇဲသုံးစီဇီနုံတီဇော်ဆဲလမ်ရွန်တန်နီစေဖက်ပါရီ
ราคาอปาวงเรมาตันในเงลุมาสเซกองสิกาอนาติงบริเวณเอาเซตุสีซีนูที่อาสามาเดนซีนูมโนเตคาบารีราคาปรีอตรงกับราคาเดโดเอเนสเซกองซีโรเดจอเบนไตปุยดีไพโปคาบริเวณนามาราคาปรีอตรงกงเลรีเลนกรองดีโกเปโซทาคาเรียตรอเซตุสีซีนูที่มโนเตคาบารีนับไปเป็นแค่เรสซิบริกเลนกรองดีโกเปนโลพอมปิคาเรียชิมาเลเซตุสีซีนูที่ตีตีตาตาจ้าสมมุมชิลาโลติยาบารีအခုလာအတော့ရခိုင်ပြည်နယ်စိုက်တွင်မျိုးကစက်သုံးစီဆိုင်ဂရိတဆိုင်ဖရိုက်ဒေးချွေရိုမာဆိုင်မှာအောက်တိန်95တလီတာကို2530ကျပ်ပရီမီယံတလီတာကို2005ကျပ်နဲ့ရောင်းချနေကြရပြီးကနေ့စဉ်စီးအမျိုးမျိုးပရောင်းလေမုန်တီရှိနေလို့လေချွေရိုမာစီဆိုင်ကတာဝန်ရှိတွေလူကပြောပါရယ်ရခိုင်ပြည်ကတခါမျိုးနေတချို့မှာလေစက်သုံးစီတလီတာကို2500ကျပ်ကနေ3000ကျပ်အထိဝေယူသုံးစီနေရတယ်လို့ဒေသခံတွေကပြောနေကြပါရယ်အခုပိုင်းစဲသုံးစီစီနူဒီမွန်တက်နေရတဲ့ ground ရခိုင်ကလက်လုံးလက်ဆော့ပြည်သူတီအပါဝွန်စဲနဲ့ဆဲဆဲပရိဂေလောက်ကနေရတဲ့လူဒီဆော်လေးအခဲခဲနဲ့ group တင်နေကြတာပါရယ်ရောင်းအပေါ်ရခိုင်ပရေတော်လူနာတီယူပိုးဆောင်နေကြရတဲ့အဖွဲစီတီဆော်လေးစဲသုံးစီစီနူမွန်တက်မူဒီ ground အခါမေးပိုးဆောင်ခွန်ကိုအကဲအသက်နဲ့ရာပိုးဆောင်ပြနေရတယ်လို့ကြောက်တော်မရုံးနေကဖရူဆောင်မိတ်တာပရာဟီတာအတော်ဥက္ကဋ္ဌဦးညင်ဘူးကနရိဇရာတတော်ဌာနကိုပြောပါရယ်လက်ရှိမှာရခိုင်တက်တော်နဲ့စိုက်ကောင်စီတဲရိုအပိုင်ခဲရဲစေးထရီကအဓိကကုန်းလဲရီလန်တီကိုပရင်လို့ဖွန်ပြီးစော်ရီနှလားနိဘကရမရိုနီယာဖရိုက်ကေလေးစဲသုံးစီစီနုန်တီစွာတလီတာကိုကျဲ2000ကနေကျဲ3000ဝန်းကျင်အထိစီနုန်မတော်တဲ့နေစေးဖရိုက်ပါရီစိုက်ကောင်စီကပရိုလော်ဘိုရေကောက်ပွဲဆောင်မြန်မာနိုင်ငံအီထော်ပေါမဟုတ်တဲ့ပိုင်းမြန်မာတနိုင်ငံလုံးမှလေရေကောက်ပွဲမဖိုက်လာနိုင်လို့ရခိုင်ကနိုင်ငံရေးလေးလာတုံးတဲ့သူတီကပြောဆိုခဲ့ပါတယ်စိုက်ကောင်စီကပရိုလော်ဘိုရေကောက်ပွဲကိုမြန်မာနိုင်ငံတဝန်းကနိုင်ငံရေးလှုပ်ရှားသူတီလူမျိုးရေးလှုပ်ရှားသူတီကလွယ်လွယ်ပြည့်ပြည့်တရားမျှတဖို့မဟီးရေရေကောက်ပွဲကိုအလိုမရှိစာကြောင့်ကောက်ကွယ်ပြုဆွေးမှုတီဟိနေခဲ့ပါတယ်ဒီနေ့အချိန်ခါမှာမြန်မာနိုင်ငံမှာစိုက်တာအာဏာသိမ်းထားတယ်အာနာရှင်စနိုက်ကိုပြန်လေအဆက်အသွင်းဖို့အတွက်ဆောင်ရွက်ကောင်တဲ့ပေါ်နေစို့တွေ့ရတယ်ဒီအတွက် AID အနေနဲ့ဆိုပြီးတော့ပါတီရဲ့မူကဒီနေ့နဲ့မှာပူပေါင်းပါဝင်ခင်ပူလုံးနေမှာမဟုတ်ရေကောက်ဖွဲ့ကိုလည်းအသိမှပူနေမှာမဟုတ်ဆိုတဲ့ဟာကိုဥစွာတွေ့လို့ပါတယ်စိတ်ကောင်စီကပြုလုပ်ဖို့ရွေးကောက်ပွဲဆိုကိုပါဒီအနိုင်ရဟီးရေးကိုရာအဓိကရေးဆွဲထားရပီအာစနိုက်တီကိုရာကျက်တွန်လှုပ်ဆောင်နေကြကြဟန်ရေးပြရွေးကောက်ပွဲရာဖရိုက်လိုရခိုင်နိုင်ငံရေးလင်းလာသုံးသက်သူလေးဖရိုက်လွတ်တိုကိုစလေဟောင်းဦးဖေတန်ကပြောဆိုလိုက်ပါရီကိုပါဒီကိုစိတ်စိတ်ချတယ်ဗျာဒီအခြေတွင်းတင်းတာဒီဘောက်ကပါဒီတွေကိုကျန်သူနဲ့ဝန်သူတာယူနေတာအဲ့ဒါတော့ဒီကရေးရှုပ်ပါဒီကဘေးဘူးကရေးဆွဲတဲ့ဒါကိုကျွန်တော်လုပ်တယ်ရေးဆွဲတဲ့ခါးပါလို့ဒီကရေးဖြစ်တယ်လက်ရှိမြန်မာနိုင်ငံမှာစိတ်ကောင်စီကအာဏာသိမ်းပြီးနောက်မှာလူမျိုးကြီးဝါဒဆက်ကျင်တိုက်ဖျက်ရေးလက်နက်ကင်အင်အားစုမြောပြလာပြီးကစိတ်ကောင်စီတန်းတန်းနှီးစင်တိုက်ပွဲတီးဖြစ်ပွားနေပါရီစိတ်ကောင်စီကပြုလုပ်ဖို့ရေကောက်ပွဲဆိုရခိုင်တပြည်နယ်မှာကျက်ပနိုင်ဖို့ဆိုစားရခိုင်တပ်တော်ရဲ့ဆုံဖြတ်ချက်ဟာအဓိကအရေးကြီးဆုံးဖက်ရည်လို့ဥဖေတန်ကပြောဆိုထားပါရီဒါနဲ့မြန်မာလူကျန်တဲ့လူမျိုးကျန်တဲ့လူတွေဟာရေရေတူတူတောင်းပါကြတယ်လို့ဒီတော့ခံပြင်းနေရတော့ခါအဲ့ဒီလေရဒီတော့ပြောတာပေါ့တော့မသိဘူး။အဲဒီလေရဒီတော့မသိဘူးကတော့ဒီတိကျတဲ့အလုပ်လုပ်ဖို့ဒီလေရတော့မသိချင်နေတော့ဒီကောင်ကပြန်ရမယ်။ဒီလေရဒီတော့ပြောတာဒီလေရအဒီအခင်းချင်းတည်နေဒီကောင်ကပတ်မှတ်နေတယ်ကအပါဒီဒီကလေးတောင်းတော့ဒီကောင်ကဒီကလေးတောင်းတော့အဲ့ဒီလေရအချင်းကအဒီကောင်ဖြစ်တယ်ရခိုင်ပါဝင်မြန်မာတနိုင်ငံလုံးကပြည်သူတို့ကိုစိတ်ကောင်စီကဖန်ဆင်းမှုတွေတိုက်ဖျက်မှုတွေဆက်တိုက်ပြုလုပ်နေကြကစိတ်ကောင်စီတပ်ကိုယုံကြည်မှုတွေနှေးပါလာနေပြီးစိတ်ကောင်စီကပြုလုပ်ရရွေးကောက်ပွဲကိုလည်းယုံကြည်ထောက်ခံမှုမဟိတလောင်နှေးပါလာနေပါရီလောလောဆယ်မှာလာရှိမြန်မာနိုင်ငံမှာဖတ်ပြနေတဲ့နိုင်ငံရေးပြဿနာတွေအဲမြန်မာနိုင်ငံလလရီအလွန်ကာလကြပါတန်ကလူမျိုးတိကိုကမကိုဖန်တီကောင်ကိုဘန်တာကောင်ကိုဘိုင်ဥဆောင်ခေါ်ပြီးဆွန်ချင်းခါရီပဒနာရှိရပဲတခါပဒနာလူဒီခန်ဇာခေါ်ပဒနာဒီပါရှိရအဲဒီမိုကရေစီဆက်ရှင်ဆန်ရယ်နဲ့ပဒတိအခေါ်ရီဒီလေအဲပြေစုလုံလောက်တဲ့ခင်းရအခေါ်ကြံတရက်ကိုမရနိုင်ပြီးအခင်းမျိုးဆိုင်နေအခင်းမှာတခါပူရုရှုပ်ထွေးပြီးငငယ်လေးပဒနာဒီဖိုက်ပေါ်လာရေလို့ชุมมาเลยตะกอง
သူကဘုတရဲကျမ်းပါရုံနဲ့မြန်မာနိုင်ငံမှာဖတ်ကြနေတဲ့နိုင်ငံရေးပဒနာတီးကိုအလုံးစုံဖြေရှောင်းနိုင်ဖို့ရကမမောင်လို့တော့လို့နိုင်ထောင်နိုင်စီကပြုလုပ်ခရွေးကောင်းပွဲမှာမိမတာမှမူကြီးရေဆိုပြီးကစိုက်ကောင်စီကအာဏာသိမ်းယူခပါရီအခုနိုင်ထောင်နိုင်စီတုံခုနိုင်မှာအနိုင်ရရဲ့ပါတီကိုအာဏာပြန်ပြီးကလွှဲပြောင်းပြီးဖို့လို့စိုက်ကောင်စီဩဂတာမိုးရှောင်းမူကြီးမင်းအောင်လှိုင်ကပြောဆိုထားပါရီရခိုင်ပါတီတွေကရခိုင်ဥဆောင်ပါတီဩဂတာဒေါန်တာအေးမောင်ကတော့အခုစိုက်ကောင်စီကပြုလုပ်ဖို့ရွေးကောက်ပွဲဆိုမြန်မာနိုင်ငံရေးစိုက်ရဲ့အကြက်တရနိုင်ငံရေးထွဲပေါက်တစ်ခုဖိစားကြဝန်ရပြန်ဆိုင်လောက်ဖို့လို့ပြောဆိုထားပါရီရခိုင်ကပါတီကြီးတစ်ခုပြည့်ရင်ရခိုင်မျိုးသားပါတီကတော့ကပါတီအတွက်မှာရွေးကောက်ပွဲနဲ့ပတ်သက်ပြီးကမူဝါဒရေးရာဥဆောင်ကော်မတီအစည်းအဝေးမှာဆွေးနွေးမှုတစုံတရာမရှိတဲ့အတွက်ကြောင့်ဝန်ရပြန်ဆိုင်လောက်ဖို့ကိုအတိအကျပြောဆိုထားစရာတိမရှိသေးပါရောင်းပြရခိုင်မျိုးသားပါတီဥဆောင်ကော်မတီဝင်တယောက်ဖြစ်ရေဥပရှင်ကတော့ဝင်ရောက်ရှင်ပြင်လဲဖို့လို့ပြောဆိုခါဆိုစားပါတီရဲ့ဆုံးဖြတ်ချက်မောင်းလို့ပြောဆိုထားပါရီကျွန်တော်ဥပရှင်ဘီဝဲမှာပေါ်ဆိုရယ်ဥပရှင်ကြီးပုဂ္ဂလိကအမန်ကိုပေါ်ဆိုဖတ်ကြည့်လို့ပေါ်လို့ရယ်ပါတီအစည်းအဝေးဆုံးဖြတ်ချက်ကပေါ်ရယ်ပါတီဤသဖို့တော့မဟုတ်ဆိုတော့ပေါ်နေရယ်ဥပရှင်ကြီးပုဂ္ဂလိကအမန်ကိုပေါ်ဆိုရဖတ်ကြည့်လို့ပေါ်လို့လေအချိန်မှာစိုက်ကောင်စီကတော့အခုရွေးကောက်ပွဲနဲ့ပတ်သက်ပြီးလူဦးရေစည်းရင်းဒီကိုပြီးခရင်ဇန်နဝါရီလ9ရက်နေ့ကပန်စတင်ကောက်ခံနေစာလေးဖိတ်ပါရစေ။စစ်တပ်ကအာဏာသိမ်းပြီးရနောက်မှာလန်နက်ကင်တိုလန်ရဲ့တင်အားစုအပရာနိုင်ငံတကာကလည်းဒီရွေးကောက်ပွဲနဲ့ပတ်သက်ပြီးတရားမျှတမှုမရှိလို့လဲပြောဆိုနေကြပါရစေ။ရန်အတွက်နဲ့စိုက်ကောင်စီကပြုလုပ်ဖို့ရွေးကောက်ပွဲကိုသတိထားစောင့်ကြရဖို့အနေထားမှာဟိနေရလို့လဲနိုင်ငံရဲ့အသိဝင်ကပြောဆိုနေကြပါရစေ။ကျွန်တော်အောင်လင်းထွန်းပါ ဒီတစ်ပတ်အကျွမ်းဝင်နေရင်းစွာသတ္တန်ဌာနကတောင်ဆက်တဲ့ရခိုင်အစည်းအဝေးဒီမှာပေါ်ပြဆိုပါရ။အကျွမ်းရောအစည်းအဝေးကို DVB ရုတ်တဲလိုက်မှာအပတ်စဉ်တနင်္ဂနွေနေ့တိုင်းမော်တော်ရှိုင်းနာရီ45မိနစ်နဲ့မေဆီမာရုတ်တဲလိုက်မှာအပတ်စဉ်တနင်္ဂနွေနေ့တိုင်းညစတာခေါင်းနာရီ45မိနစ်မှာစောင့်မျှော်ကြေရှုအားပေးနိုင်ပါရယ်။စောင့်မျှော်ကြေရှုအားပေးခဲ့တဲ့မိဖပေသူညီကောင်မတို့အားလုံးကိုကျေးဇူးအများကြီးတောင်းပါရယ်။နောက်တစ်ပတ်မှလည်းပြန်လို့ဆုံတွေ့ကြပါမယ်။